ားလုံးမမင်္ဂလာပါခင်ဗျာ။ Prologue ဝိတုဇ္ဇလနဲ့ကိုတင်ဆက်ပေးရမချိန်ကြားရလို့လာပြန်ပါပြီ။တင်ညာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမူအောင်ရဲ့တစိမားကိုနမ်းမိတဲ့သူဆိုဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီဇာတ်လမ်းလေးမတင်ဆက်ခင်ကျွန်တော်ရဲ့ဒုတိယ channel လေးဖြစ်တဲ့ Family မြန်မာ channel လေးကိုလည်း Subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာ။ဒီ channel လေးကနေဟာတာဇာတ်လမ်းတွေပရာလောကဇလံတွေမိဘမေတ္တာခွဲဇလံတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ညီတို့ကညီအမကိုပဲကြွေးတယ်ငါ့ကိုတော့မကြွေးကြဘူးငါနေတဲ့တပင်အောက်ကဖြတ်လာပြီးတော့ကြွေးဖို့တော့မင်းနေကြတယ်မဟုတ်လားဒါကြောင့်ငါလိုက်လာပြီးတောင်းစားနေရတာဟာအကူအံပုလောက်ပါအောင်အမစကားပြောတာအဲ့အတန်ကအမရဲ့ပင်ကိုအတန်မဟုတ်ဘူးခုတခါလို့တခုခုဝင်ပူးနေပြန်ပြီထင်တယ်ဒီမိမလှုပ်ပြန်ပြီထင်တယ်ကွာခေါက်ဆွဲကြောင်ဝင်လာတိုင်းအခုလိုဝင်ပိုးပြီးတော့အနှောက်ယှက်ပေးနေတာမကောင်းတော့ဘူးတခုခုလုံးမှဖြစ်တော့မယ်ကျွန်တော်တို့ချင်းရင်ကဥအောင်ပုံနဲ့ခင်မအမတတိတို့အထံကြားလိုက်ရတယ်အိမ်ကြီးချင်းဖြစ်ရုံသာမကပဲနဲ့ဥအောင်ပုံတို့မိသားစုကကျွန်တော်တို့မိသားစုနဲ့လွန်စွာမှခင်မရင်းနေသူတွေဖြစ်ကြတယ်ဥအောင်ပုံတို့မိသားစုမှာဇနီးတော်အေးအေးသုံးနေရွယ်သမီးလေးနဲ့ဒေါ်အေးရဲ့ညီမစေတန်းကျောင်းသူအမတ်တတိတို့အတူနေထိုင်ကြတယ်။ကျွန်တော်က6တန်းကျောင်းသားဖြစ်တယ်။ကျွန်တော်မတော်တတဲ့သင်္ချာပု္ပ္ပစာတွေကိုအမတ်တတိကရှင်းပြနေကြဖြစ်တယ်။ဥဝံပူကတော့အငားရင်မောင်းနေ။ကိုပိုင်သုံးမင်းကားကိုကိုတိုင်းမောင်းသူဖြစ်ပြီးတော့ညဘက်9နာရီကျော်စေနာရီပတ်ဝန်းကျင်ချိန်မှာဥဝံပူကပြန်ရောက်လို့ရှိတယ်။ဥဝံပူပြန်ရောက်လာတိုင်းမိသားစုတို့ကခောက်ဆွဲကြော်အစင်းကြော်တွေဝယ်လာလို့ရှိတယ်။ဦးအောင်ဘူးရဲ့ဇနီးဒေါ်အေးအေးကလည်းခောက်ဆွဲကြော်ကြိုက်သူဖြစ်တယ်။ဒေါ်အေးခောက်ဆွဲစားရင်တစုံတစ်ခုဒါမှမဟုတ်ဝိညာဉ်တစ်ခုကဝင်ပူပြီးတော့ခောက်ဆွဲတွေတောင်းယူစားတောက်ခံရလိမ့်ရှိတယ်။ဝင်ပူခံရသူကဒေါ်အေးပဲဖြစ်ပြန်တယ်။အခုညနေကျွန်တော်စားကြက်နေတော့မှပဲဦးအောင်ဘူးရဲ့ကပြန်ဝင်လာတန်ကြာရပြီးတော့စကားသံတွေကြားလိုက်ရရင်ဖြစ်တယ်။ကျွန်တော်လည်းမနေတာတော့ပဲနဲ့ဦးအောင်ဘူးတို့အိမ်ဘက်ကိုကူသွားခဲ့တယ်။ဟောမောင်တန်းအောင်ရောက်လာတာပါလားဒီကအတန်တွေကြားလို့ထင်နေမင်းအထော်ပုံကိုကြည်စမ်းမအောင်ကွာကျွန်တော်လဲဒေါ်အေးကြီးကိုကြည်လိုက်တယ်ခောက်ဆွဲလေးကိုပလုတ်ပလောက်အငမ်းမရစားနေတာကိုလဲတွေ့ရပြန်နေဒေါ်အေးမှာငကူပီဇက်ကအေးအေးဆေးဆေးနေတတ်သူဖြစ်ပြီးတော့အမူအရာကလည်းရင်ကျေးတိတ်မွေသူဖြစ်တယ်အခုတွေ့လိုက်ရတဲ့ပုံစံကငကူမူလဒေါ်အေးပုံစံနဲ့လုံးဝမတူဘူးမျက်လုံးတွေပြုတ်ကျပြီးတော့ဗဇက်ကလည်းပြောချင်ရတယ်ပြောနေတယ်။ငါနေတဲ့အပင်အောက်ကနေဖြတ်ပြီးသွားကြတယ်။ငါကတော့မကြွေးကြဘူး။အခုလိုတောင်းစားမှစားရတော့တာ။စားလို့ကောင်းလိုက်တာ။မင်းမြင်တဲ့အတိုင်းပဲမောင်းတန်းအောင်ရေ။ငါတော့ဘယ်လိုလုပ်ရမှန်းတော့မသိတော့ဘူးကွာ။ဒေါ်အေးကခောက်ဆွဲစားနေတော့မှပဲအနီးပတ်ဝန်းကျင်ကလူတွေကိုလှည့်ကြည့်ကြတယ်။အနီးပတ်ဝန်းကျင်ကလူတွေကလည်းရှောက်လာကြတယ်။အိမ်မကိုရောက်လာပြီးတော့ဝိုင်းအောင်ကြိရှုပ်နေကြတယ်။အဲ့ချိန်မှာပဲရှေးမီနောက်မီလူကြီးတို့ကဥအောင်ပုကိုမေးလိုက်တယ်။အောင်ပုမင်းမိမအခုလိုဖြစ်နေတာဘယ်နှခါရှိသွားပြီလဲ။ကျွန်တော်သတိထားမိတော့တုံးနေရှိသွားပြီ။ခောက်ဆွဲကြော်ဝယ်လာတိုင်းဖြစ်နေတတ်တာ။မင်းဘယ်လိုထင်လဲ။သူပြောတဲ့စကားအရာအိမ်ရှေးကအောင်ချစ်ပင်နဲ့ပတ်သက်နေမထင်နဲ့။ဝိညာဉ်လိုလိုတစိလိုလိုဝင်ပိုးပြီးတော့နှောက်ရှက်နေတာဖြစ်မထင်နဲ့မင်းဘယ်လိုလုပ်မစိတ်ကူထားလဲအင်းရှိကအုံချစ်ပင်ကိုခုတ်လဲပြစ်တော့မယ်လို့တော့စိတ်ကူထားတယ်သတိထားပြီးလို့ပေါ့ကွာတက်ကြွနားလဲတဲ့သူတွေနဲ့လည်းတိုင်မြင်ကြည့်ပါဦးမြင်အပ်မမြင်အပ်ပုဂ္ဂိုလ်တရားဝါတွေကဒုပံဝင်ကြမှာရှိနေတာဒါတွေကိုလည်းမယုံလို့မရဘူးကျွန်တော်မိမှာအခုလိုဖြစ်နေတာကျွန်တော်သိမခံနိုင်တော့ဘူးဒီအင်ကြီးနဲ့ဒီခြံရဲရာသဝင်ကိုလည်းကျွန်တော်မသိခဲ့ဘူးဥရုသိရင်ပြောပြပါလားမင်းအင်ရှိကအုံချစ်ပင်ကအရန်ကိုအတီးတီးတယ်ဟိုးလုံခဲ့တဲ့15နှစ်ကျော်လောက်ကမတိမ့်သိမ့်ဆိုသူပိုင်ဆိုင်ခဲ့တာပဲသူကအုံချစ်တီအမဲ့တွေခိုးပြီးရောင်းခဲ့တာအဲ့ဒီမတိမ့်သိမ့်ဆုံးသွားတော့ဆွေမျိုးတွေကအိမ်နဲ့ခြံကိုရောင်းပစ်ခဲ့တာဒီအိမ်ဝယ်ခဲ့တဲ့လူနှစ်ဦးလုံးမင်းလိုပဲကြုံခဲ့လို့ရတဲ့စင်းနဲ့ပြင်ရောက်ခဲ့ရတာ
မင်းတို့ရက်ကွက်ပြောင်းလာတာနှစ်သိမ့်မကြသေးတော့ဘယ်သိပါမလဲကွာဒါဆိုအခုကျွန်တော်မိမကိုဝင်ပို့ပြီးတော့နှောက်ရှက်နေတာကအဲ့ဒီအိမ်ပိုင်ရှင်မသိမ့်သိမ့်မှဖြစ်နေမှာပဲသိမ့်ဖြစ်နေတာပေါ့ကွာသူကအုံချစ်ပင်ကိုဆွဲပြီးတော့မကြုတ်မလွတ်ပဲနဲ့အုံချစ်ပင်မှာရှိနေတာဖြစ်မှထင်တယ်ကျွန်တော်သဘောပေါက်ပြီကျွန်တော်မိမအခုလိုဖြစ်နေတာကြာရင်မကောင်းဘူးဗျဒီအုံချစ်ပင်ကိုခုတ်ပြမှဖြစ်တော့မယ်ဒါကတော့မင်းသဘောပဲကွာစင်စင်စသာတော့လုပ်ပါမင်းမမကိုလည်းကြည့်လိုက်ဩလူကြီးတွေ ਨੇ စကားပြောနေရတာကြောင့်ဒေါ်အေးအေးကိုခစ်တာတော့သတိမင်းနေကြတယ်ကျွန်တော်တို့သတိထားမိတဲ့အချိန်မှာတော့နကိုမူလာတိုင်းလူကောင်းပကတိပြန်ဖြစ်နေပြီရှက်လုံးလုံးထင်တယ်ဒေါ်အေးအေးကတော့ခေါင်းငုံထားတယ်ဟေးပစက်နဲ့မျက်နှာပေါ်မှာပေကျန်နေတဲ့ခေါက်ဆွဲပတ်တွေတုပ်လိုက်ဩอ๋อဟုတ်ကဲ့ရှင်ဒေါ်အေးကဘာမှမသိတဲ့ပုံစံနဲ့လူကြီးတွေကိုလိုက်ကြည့်နေတယ်။ကဲကဲကဲနှောက်ရတဲ့သူထွက်သွားပြီပဲ။တို့ပြန်အောင်မယ်။လူကြီးတွေတအိုးပြီးတအိုးအိမ်ပေါ်ကနေဆင်းသွားကြတယ်။ကျွန်တော်တယောက်တည်းအိမ်ပေါ်မှာကျန်နေခဲ့တယ်။ဦးအောင်ဘူးကတော့ကျွန်တော်ဘက်ကိုလှည့်ပြီးပြောလိုက်တယ်။ဒီလိုခဏခဏဖြစ်နေရင်ဘယ်ကောင်းပါမလဲ။မင်းတို့လည်းတော်တော်ရှက်နေပုံရတယ်။ဒီအောင်ချစ်ပင်ကြီးကိုခုတ်လှည့်ပြမှဖြစ်တော့မယ်စင်းစစလှုပ်ဖို့တော့လူကြီးတွေကပြောသွားတယ်နော်ဒီလောက်တီးတီးတဲ့အောင်ချစ်ပင်ကြီးနှမျောစရာကြီးရာဟာနှမျောစရာဆိုပေမဲ့လေမတတ်နိုင်ဘူးကွာဒီမကောင်းဆိုးဝါးမှရှိနေတာခုတ်ရမှာပဲဒါဆိုရင်လေဥသဘောပဲလေအချိန်လေးအားလုံးအေးအေးဆေးဆေးဖြစ်သွားပြီကျွန်တော်အိမ်ပြန်လာပြီးတော့စားကြက်နေခဲ့တယ်စာကျက်တဲ့စပွဲပေါ်မှာထိုင်နေပေမဲ့စာကျက်လို့မရဘူးစောစောကဒေါ်အေးအေးရဲ့အဖြစ်ကိုတွေးနေမိတယ်ဦးအောင်ဘူးခောက်ဆွဲဝယ်ပြီးပြန်လာတိုင်းဒေါ်အေးအေးကိုဝင်ပို့ပြီးတော့ခောက်ဆွဲတောင်းစားလေးရှိတယ်ဒီကိစ္စကမကြာခဏဖြစ်နေတာအိမ်ရှိမှရှိတဲ့အုံချစ်ပင်ကြီးကြောင့်လို့အားလုံးကထင်နေကြတယ်ဟင်ခမားဘာသူလဲခုထတိငါကိုမသိသေးဘူးလားနေတုန်းနဲ့နေနေလေးမှပဲရှိနေတာဘာမှရှိနေတာလဲအင်ရှိကအုံချစ်ပင်ကြီးမှနေတာနင်ပါလာလောက်တာလဲနင်းကိုတတိပေးဖို့လာခဲ့တာနင်ကငါနေတဲ့အုံချစ်ပင်ကြီးကိုခုတ်လှဲပြစ်တော့မယ်လို့ပြောနေတယ်မဟုတ်လားဟုတ်တယ်ကျုပ်စိတ်ညစ်လာပြီကျုံမင်းမခမားကြောင့်ခဏခဏအရှက်ရပြီးစိတ်ညစ်နေရတယ်ဒါကြောင့်အောင်ချစ်ပင်ကြီးကိုခုတ်ချင်နေတာငါတတိပေးလိုက်မယ်ဒီအောင်ချစ်ပင်ကြီးကိုခုတ်လှဲဖို့စိတ်မကူနဲ့ငါမိဘဘိုးဘွားလက်ထက်ကလေးကပြုစုစိုက်ပျိုးထားတာအခုနင်တို့အောင်ချစ်တီတွေခိုးပြီးရောင်းစားနေရတာပဲမဟုတ်လားအောင်ချစ်တီရောင်းရတာဘလောက်မှရတာမှမဟုတ်တာခမားလက်လာပြီးနှောက်ရှက်နေတာမကြက်ချင်တော့ဘူးဒါကြောင့်ခုတ်လှဲဖို့စီစဉ်ရတာတတိရှိရင်ခုတ်လှဲကြည့်လေဒီတခါနေမိမစီကနေတဆင့်ခောက်ဆွဲတောင်းမစားတော့ဘူး။နေသမီးလေးစီကနေတဆင့်ဝင်ပြီးတောင်းစားတော့မယ်။ဟာခမရတော့ခမရကျုပ်သမီးလေးကိုတော့ဘာမှမလုပ်ပါနဲ့ဗျာ။ကျုပ်သမီးလေးကိုဘာအနှောက်ယှက်မှမပေးပါနဲ့။အေးလေဒါဆိုရင်လည်းအုံချစ်ပင်ကြီးကိုမခုံနဲ့လေ။မယုံရင်ဆန့်ကြည့်လိုက်ပါ။နေမိမလိုပဲနေသမီးလေးလည်းငိုလိုက်ရဲလိုက်ဖြစ်အောင်နဲ့အသိစိတ်မရှိတယ်လို့ဖြစ်ချင်ရဖြစ်နေတာမြင်ကြည့်ရင်တော့အုံချစ်ပင်ကိုခုတ်လှဲပေါ့ကွာသွားတော့မယ်တမီးလေးကိုမလုပ်ပါနဲ့တမီးလေးကိုမလုပ်ပါနဲ့ဘာဦးလေးဦးအောင်ဖူကိုအိမ်မက်ပေးခဲ့တယ်ဟုတ်လားအေးဟုတ်တယ်ညကငါမင်းကိုအခုပြောပြတဲ့တိုင်အိမ်မက်မက်ခဲ့တာစာမေးပွဲကြီးနီးကနေလို့နည်းနည်းဆော့ဆော့ကျွန်တော်စားထားချက်နေတော့ဦးလေးဦးအောင်ဖူကသူ့ရဲ့အိမ်မက်ကြောင့်ကိုပြောပြနေခြင်းဖြစ်တယ်ဦးလေးဦးအောင်ဖို့ဦးလေးအဲ့ဒီအိမ်မကိုယုံလို့လားယုံရခက်မယုံရခက်ပဲမောင်းတန်းအောင်ရေမင်းတို့ကိုခဏခဏဝင်ပို့ပြီးတော့ခောက်ဆွဲတွေဟင်းတွေတောင်းတောင်းစားနေတာမင်းအမြင်ပဲငါသမီးလေးကိုတော့အဲ့လိုအဖြစ်မခံနိုင်တော့ဘူးကွာဒီတော့ဦးလေးဦးအောင်ဖို့ဘလို့ဆုံးဖြတ်ထားလဲအောင်ချစ်ပင်ကြီးကတော့မခုတ်လဲတော့ဘူးကွာဒါပေမဲ့နေလန်တစ်ခုရှာပြီးတော့အနှောက်အယှက်တွေကိုဖယ်ရှားရမယ်
လူကြီးတွေနဲ့လည်းတိုင်ပင်ကြည့်ပါအောင်ဗျာ။အေးမင်းပြောတာလည်းဟုတ်နေတာပဲကွာ။ငါလူကြီးတွေနဲ့တိုင်ပင်ကြည့်အောင်မယ်။ကဲကဲစားသွားကြလိုက်ဦး။ငါမင်းကိုခေါ်ပြီးတော့အိမ်မက်အကြောင်းပြောနေလို့မင်းအောင်စားချက်ပြတ်သွားပြီထင်တယ်။ရပါတယ်ဗျာဦးလေးဦးအောင်ဖူးရ။ဒီကိစ္စအတွက်ဦးလေးဦးအောင်ဖူးစိတ်ညစ်နေပုံရတယ်။ငါကမောင်းသူတို့ပုံစံတိုင်းညနေမှပြန်လာလေရှိရ။အစားတော့တခုခုဝယ်လာတိုင်းအခုလိုဖြစ်နေတာကိုဘဝင်မကြလှဘူး။ဒါပေမဲ့လည်းဘလို့မှမတတ်နိုင်မှဖြစ်နေတယ်။တနေ့မနက်မှာတော့ကျွန်တော်ဦးလေးဦးအောင်ဘူးတို့အိမ်ပေါ်ရောက်နေကြတယ်။ကျွန်တော်တွေ့လို့မရဖြစ်နေတဲ့တင်ချတပုတ်တွေ့ပြီးရန်ဦးလေးဦးအောင်ဘူးရဲ့ခင်မဖြစ်သူမတ်တတီကိုမေးမြန်းနေတော့ရက်ကော့အတွင်းကလူကြီးတူဦးနဲ့ဦးအောင်ဘူးရဲ့တငယ်ချင်းဦးမောင်တို့တို့အိမ်ပေါ်တက်လာတာကိုတွေ့လိုက်ရတယ်။အောင်ဘူးကားမထွက်သေးဘူးလားတော်ကြထွက်တော့မှာပါကိစ္စရှိလို့လားထရီထူးတော့မရှိပါဘူးကွာဒါနဲ့ဒီအိမ်ရှိကအောင်ချစ်ပင်ကြီးခုတ်လှည့်ပြစ်တော့မယ်လို့ကြားတယ်တကယ်ခုတ်လှည့်တော့မှာလားဟုတ်တယ်ဗျပထမတော့ခုတ်လှည့်ဖို့စီစဉ်ထားခဲ့တာအခုတော့တမီးလေးကိုငှဲ့ပြီးတော့အောင်ချစ်ပင်မခုတ်တော့ဘူးဘလို့ဘလို့တမီးလေးကိုငှဲ့ပြီးအောင်ချစ်ပင်မခုတ်တော့ဘူးဟုတ်လားဒီအောင်ချစ်ပင်နဲ့မင်းရဲ့တမီးလေးကဘလို့ပတ်သက်နေလို့လဲဥမောင်တို့မေကိုဥအောင်ဘူးကကျွန်တော်ကိုပြောပြတဲ့အတိုင်းသူ့ရဲ့အိမ်မှာအကြောင်းကိုအပြည့်စုံပြောပြလိုက်တယ်ဥအောင်ဘူးစကားဆုံးမှာတော့ပျော့ပျော့ရွှင်ရွှင်ရွရွနောင်နောင်ပြောလို့ရှိတဲ့ဥမောင်တို့ကမင်းအိမ်မှာကအဆမ်းမလားကွာငါလူပြိုဘွားကကြုံခဲ့ဘူးတာသွားပြီးတတိယမိတယ်အဲ့ဒါမင်းစမ်းကြည့်ပါလားအောင်ဘူးဒီကိစ္စပျောက်သွားမယ်ဆိုရင်တော့ဘလို့နီးလဲမဖြစ်ဖြစ်ငါလုပ်မယ်ပြောစမ်းပါဦးမင်းမကိုဝင်ပို့ပြီးတော့နှောက်ရက်နေသူကအရင်ကဒီချမ်းပိုင်ရှင်လို့ပြောနေကြတယ်။သူတည်သွားတော့ကတော့အသက်40ပတ်ဝန်းကျင်မှရှိသေးတယ်တဲ့။အပြိုကြီးလို့သိရတယ်။ဟုတ်ပါပြီကွာ။ငါသမီးလေးမဖြစ်ရင်တော့ပြီ။ဘယ်လိုလုပ်ရမလဲဆိုတော့ဒါပြောပါ။ဒီလိုကဝင်ပို့ခံနေရတာကမင်းမပဲ။နောက်တစ်ခါဝင်ပို့ပြီးတော့ခောက်ဆွဲတောင်းစားရင်တအားသိမ့်ကျုံပြီးတော့ဖန်နှမ်းပြစ်လိုက်ကွာ။အကြကြီးဖတ်တာပြီးတော့ပါးရည်နှကန်းတွေကိုနမ်းပြစ်လိုက်ဟာမင်းပြီးတဲ့ကြံကလည်းရှက်စရာကြီးကွာကိုမိမကိုနန်းနာဘာရှက်စရာရှိလို့လဲဝင်ဘူးလေအဲ့ဒီကောင်မအပြိုကြီးမခံနိုင်ရင်တော့ထွက်တော့မှာပဲနောက်လေလာရဲမှာမဟုတ်တော့ဘူးဖြစ်ပါမလားကွာဖြစ်ပါတယ်ကွာအဲ့ဒီကောင်မမထွက်မချင်းဖတ်ပြီးတော့ရှောက်နမ်းပြစ်ကွာစိတ်ကြိုက်တာနမ်းနမ်းပြစ်လိုက်အေးကွာမင်းပြောတာဖြစ်နိုင်တယ်လို့တော့ထင်တယ်ဒါဘောကွာနောက်ဘယ်တော့မှလာရမှာမဟုတ်တော့ဘူးသူဝင်ပူးနေပြီမဲ့ကိုမင်းမကိုနန်းတာပဲကွာငါပြောတာမယုံရင်စမ်းကြည့်လိုက်အေးအေးမင်းပြောတယ်လို့ငါစမ်းကြည့်လိုက်မယ်အဲ့လိုပြောဆိုပြီးတော့ဥမောင်တို့နဲ့ရက်ွက်လူကြီးတို့အိမ်ပေါ်ကနေဆင်းသွားကြတယ်ဥအောင်ဘူးတယောက်တွေ့ဝေးစဉ်းစားရင်းနဲ့ကြိုင်ခဲ့တယ်မကြခင်မှာပဲကားဆက်နူတန်ကြားလိုက်ရပြီဥအောင်ဘူးအငှားကမောင်းထွက်သွားပါတယ်။အဲ့ချိန်မှာပဲကျွန်တော်ကိုစားပြပေးနေတဲ့အမတီတီကမောင်လေးခုနကဥမောင်တို့ပြောထားတာကြားလိုက်တယ်မဟုတ်လား။ကြားတယ်မ။အမကိုဝင်ပို့ပြီးတော့နှောက်ရက်နေတာတွေ့ရတော့လဲကြောက်နေမိတာအမှန်ပဲ။အဓိကကြတာကတော့နှောက်ရက်ခံရတာတွေပပျောက်သွားဖို့ပဲ။အမကဥမောင်တို့ပြောထားတဲ့အတိုင်းစံကြည့်စေချင်လို့လား။ဒါကတော့အမတို့အကိုတို့သဘောပါသူတို့လက်များပဲဟာဖန်နှန်းတာလာတော့အဆမ်းမှမဟုတ်တာထားပါတော့အဲ့ဓာတွေကကျွန်တော်တို့အလိုမဟုတ်ဘူးနောက်ဆုံးတစ်ပုတ်ကိုတွက်ပြပေးဦးအဲ့ဒီကတင်ချလေးဖို့အမကကျွန်တော်ကိုတင်ပြပေးခဲ့တယ်အမတီတီကအခုနှစ်မှဆယ်တန်းဖြစ်မှာစာမွေးပွဲကြီးနင်းနေလို့ကျွန်တော်နဲ့အမတီတီတို့ရဲ့စာချက်တန်တွေညံစိနေတယ်စာမွေးပွဲကြီးတော့စာချက်နေရလို့ဦးလေးဦးအောင်ဘုကိုဦးမောင်တို့ပြောခဲ့တဲ့ကိစ္စမင်းမင်းပြပြဝယ်ဖြစ်သွားခဲ့တယ်။တညာကျွန်တော်စာကျက်နေတော့မှာပဲ။ညစိန်နိုင်ကန်းချိန်မှာဦးလေးဦးအောင်ဘုတို့အိမ်မှာအတန်တွေကြားလိုက်ရတယ်။ကျွန်တော်လည်းစိတ်ဝင်စားနေနားဆွလိုက်မိတယ်။ထုံးစံတိုင်းပဲဦးအောင်ဘုခောက်ဆွဲဝယ်လာပြီးတော့အုံချစ်ပင်ကြီးအောက်ကနေဖြစ်လာတော့မှာဖြစ်ပျက်လေးရှိတဲ့ကိစ္စပဲ။ထင်တော့ထင်တာပဲ။အိမ်ပေါ်မရောက်ခင်ခောက်ဆွဲတက်ကိုနောက်ကနေတယောက်ယောက်လိုက်ဆွဲတယ်လို့ဖြစ်သွားတယ်
နောက်ဘက်လှည့်ကြည့်လိုက်တော့လဲဘာမှမတွေ့ရဘူးအိမ်မောရောက်ပြီးခောက်ဆွဲစားတော့အခုလိုဖြစ်တော့တာပဲကျွန်တော်သိလိုက်ပြီတော့အေးအေးခောက်ဆွဲစားနေတော့မှာပဲဝင်ပူးနှောက်ရက်ပြီးတော့ခောက်ဆွဲလူစားနေပုံရတယ်ကျွန်တော်ဥကောင်ဘူတို့အိမ်ဘက်ကိုကူးသွားလိုက်တယ်ထင်ထားတဲ့အတိုင်းပဲတော့အေးအေးကအိန္ဒြေမဲစွာပလုတ်ပလောင်နဲ့ခောက်ဆွဲစားနေတာကိုတွေ့လိုက်ရတယ်ကျွန်တော်ကိုတွေ့လိုက်တာနဲ့ဥကောင်ဘူကကဲမောင်တန်းအောင်ကြီးငါတို့တီးမခံနိုင်တော့ဘူးကွာမင်းတော်ဖြစ်ကိုလည်းကြည့်အောင်ကွာအဲ့ဒီဟာမှာဝင်ပူးပြီးစားနေလိုက်တာမောင်တူးကိုတွားခေါ်ပေးစမ်းကွာဟုတ်ကဲ့ဦးလေးကျွန်တော်တွားခေါ်ပေးမယ်ကျွန်တော်လည်းအပြေးလွှားတွားပြီးတော့ဦးမောင်တူးကိုခေါ်လာခဲ့တယ်လေငါအိမ်သာချားနေတာကြောင့်ဦးမောင်တူးရောက်လာတယ်ကျွန်တော်အတန်ကြောင့်အင်းနီးနာချင်းတချို့လည်းရောက်လာကြတယ်ပြီးတော့ဒေါ်အေးအေးကိုလည်းအထူးဆန်းသဖွယ်ဝိုင်းကြည့်နေကြတယ်မောင်တူးငါဘယ်လိုလုပ်ရမလဲအခုဖြစ်နေတဲ့ကိစ္စကိုကူညီပါအောင်ကွာမင်းကိုငါပြောထားပြပြီလေငါပြောတယ်လို့စမ်းကြည့်ကွာလူတွေရှိမှရှက်နေရင်လေမင်းတို့အိတ်ခံတွေကိုမင်းမောက်ကိုခေါ်သွားပြီးတော့ဖန်နှံပြစ်လိုက်ကွာအေးပါကွာမင်းပြောတယ်လို့ငါလုပ်လိုက်ပါမယ်ပြပြဆိုဆိုဥအောင်ဘိုးကငခုမူလစိတ်ပြောင်းနေတဲ့သူ့ဇနီးကိုဖတ်ပြီးတော့ပါးပြင်းနှစ်ဘက်ကိုဘယ်ပညာပြန်အားရပါရနမ်းလိုက်တယ်ပါးပြင်းနှစ်ဘက်ကိုနမ်းပြီးတော့နှက်ခမ်းကိုနမ်းမယ်ပြမှာတော့ဟင်ဒါဘာလုပ်တာလဲနေကငါ့ကိုနမ်းနေပေါ့လေကဲဟာကဲဟာမူလာတိစိတ်ပြောက်နေတဲ့ဒေါ်အေးအေးကသူ့ခင်မဦးအောင်ဘူးရဲ့ပါကိုလှမ်းရလိုက်တယ်ဦးအောင်ဘူးကလက်ကိုဖမ်းချုပ်လိုက်တယ်အဲ့ချိန်မှာပဲဦးမောင်တို့ကသတိပေးလိုက်တယ်အောင်ဘူးသူ့လက်ကိုမလွတ်နဲ့ကွာစပ်ပြီးနန်းစမ်းဝင်ပူးနေတဲ့အပြိုကြီးကောင်မကသူ့ကိုနမ်းတာကြိုက်မှာမဟုတ်ဘူးမကြိုက်ရင်နောက်ကိုလာရဲတော့မှလည်းမဟုတ်ဘူးစပ်ပြီးတော့သာနမ်းကွာထမတော်မချင်းဆန်းနှန်းနေကွာဝိုင်းကြည့်နေသူတွေတယောက်တစ်ပေါက်အကြံပေးနေကြတယ်ဥအောင်ဘူးကလည်းစက်ပြီးနန်းနေတယ်အသိစိတ်ပြောင်းနေတဲ့ဒေါ်အေးအေးကတော့တွန်းထိုးရုန်းကန်ပြီးတော့ခြေထောက်နဲ့လှမ်းကန်တယ်အောင်ဘူးဘာမှရှက်မနေနဲ့ကွာရှက်နေရင်အိတ်ခမ်းထဲကိုဆွဲသွားပြီးတော့နန်းကွာအေးအေးအေးငါလှုပ်ပါမယ်ကွာပြောပြောဆိုဆိုနဲ့ဥအောင်ဘူးကဒေါ်အေးအေးကိုအိတ်ခမ်းထဲကိုဆွဲသွင်းသွားတယ်ဒေါ်အေးအေးကလည်းရုန်းကန်နေတယ်ဒီလောက်ဖြစ်လာတဲ့ကောင်မတိကျရောပါကွာပါဇက်ကနေပြောရင်လည်းဥအောင်ဘူးကသူ့မိမကိုခရင်မော်ဆွဲလှည့်ပြီးတော့ဖတ်နှမ်းနေပါတယ်ဒေါ်အေးကလည်းလွတ်နေတဲ့ခြေထောက်နဲ့လိုက်ကန်နေမောင်တန်းအောင်ခြေထောက်ကိုထိမ့်မအောင်ကွာကျွန်တော်လည်းဥအောင်ဘူးနဲ့တူအိတ်ခမ်းထဲကိုသွားပြီးတော့ကျွန်တော်တက်နိုင်တဲ့မြခွန်အားနဲ့ဒေါ်အေးရဲ့ခြေထောက်ကိုဖိထားလိုက်တယ်ဥအောင်ဘူးကသူ့မိမကိုတချို့ချို့နဲ့နားနေတော်အေးခြေထောက်ကိုဖိထားရင်နဲ့စိုးရင်စိတ်နဲ့ကျွန်တော်ကြည့်လိုက်မိတယ်ဖေးစမ်းမှာနေငါ့ကိုအနိုင်ကျင့်ပြီးနန်းနေပေါ့လေဟုတ်လားငါအချောင်းသိစေရမယ်အခုတော့နေတို့နိုင်တော့လောက်ထအောင်အတန်ကတော်အေးရဲ့ပင်ကိုတမ်းမဟုတ်ဘူးဦးအောင်ဘူးကိုချိန်မောင်းရင်နဲ့တဖြည်းဖြည်းနဲ့အားပြောလာတယ်အောင်ဘူးရေစက်တာနန်းကွာဒီလောက်ဖိလာတဲ့ကောင်မဟုတ်တယ်နောက်မလာရအောင်လောက်တိုက်ဆန်းကွာအိတ်ခမ်းပြင်ဘက်ကလှမ်းပြောနေတဲ့အတန်တွေကြားနေရတယ်။အေးပါကွာငါနန်းနေပါတယ်။ဦးအောင်ဘူးကသူ့မိမကိုစန့်နန်းနေတော့ဒေါ်အေးအေးကတွန်းထိုးရုန်းကန်မှုမရှိတော့ပဲနဲ့တဖြည်းဖြည်းနဲ့ငြိမ်ကြသွားတယ်။အတန်ကြားမှပဲဒေါ်အေးကသူ့ရဲ့ပင်ကိုအတန်နဲ့ပြောလာတယ်။ဟင်ကိုအောင်ဘူးဘာလုပ်တာလဲ။ဖေပါ။ဟမ်မောင်တန်းအောင်လဲအိတ်ခမ်းနဲ့ရောက်နေတာပါလား။အိုးရှက်လိုက်တာ။အခုမှပဲဒေါ်အေးနကူမူလာပုံမှန်ပြန်ဖြစ်သွားတယ်။ဝင်ရောက်ပူကောင်နှောက်ရက်သူတွေခပ်ပြေးသွားပြီထင်တယ်။ကျမဘလို့ဖြစ်လို့အခုလို့အိတ်ခမ်းထဲကိုရောက်နေရတာလဲ။ခုနကဒေါ်အေးအေးတခုဝင်ပူးခံနေရလို့ဦးအောင်ဘူးကအိတ်ခမ်းထဲကိုတွင်ပြီးတော့ကျွန်တော်စကားမဆုံးလိုက်ပါ။အပြင်ဘက်ကနေခေါ်တန်ကြားလိုက်ရတယ်။အခြေအနေကောင်းသွားပြီမဟုတ်လားအောင်ဘူး။အိတ်ခမ်းပြင်ကိုထွက်ခဲ့တော့ကွာ။ကျွန်တော်စကားမဆုံးလိုက်ပါ။အပြင်ဘက်ကနေအတန်ကြားလိုက်ရတယ်။ဦးမောင်တို့လှမ်းခေါ်လိုက်မှာပဲဦးအောင်ဘူးကရှက်ကိုရှက်ခနဲ့အိတ်ခမ်းထဲကနေထွက်လာတယ်။အေးအေးကိုလည်းခေါ်လိုက်ပါကွာရှက်စရာမဟုတ်တာ။ပျော်ကပြောင်းလောက်ရတာပဲ။ဒေါ်အေးကအင်းကြီးပြင်ဝီပြီးမှအိတ်ခမ်းထဲကနေထွက်လာတယ်။အကူအောင်ဘူးဘယ်လိုလောက်လိုက်တာလဲ။ကျမဖြင့်ရှက်လိုက်တာ
ဒီမအေးအေးနင်းရှက်မနေနဲ့ငါအကြံပေးလိုက်လို့အောင်ဖို့ခုလိုလုပ်ရတာနင်းကိုအောင်ဖို့နန်းတော့ဟိုဝင်ပူးပြီးနှောက်ရှက်နေတဲ့ကောင်မထွက်သွားပြီမဟုတ်တာငါပေးလိုက်တဲ့ကြံညာကောင်းတယ်မဟုတ်လားတော်အေးကရှက်လုံးလို့ခေါင်းကငုံထားလိုက်တယ်ဝိုင်းအောင်ကြည့်ရှုနေသူတွေကလည်းအလျော်လေးကိုပြန်သွားကြတယ်မောင်တိုးပေးတဲ့အကြံကောင်းတယ်ဘာကောင်းတာလဲငါပေးတဲ့အကြံကြောင့်ဟိုဟာမှဆိုးစီးထွက်သွားတာမဟုတ်ရင်နင်ဘလောက်တောင်ဒုက္ခခံနေရအောင်မသိဘူးဟုတ်တယ်ဟုတ်ပါတယ်အခုလိုလူရှိသူရှိမှဖန်နှန်းခံရတာဆိုတော့တော်ပါတော့ဟိုဟာမှဘယ်တော့မှလာရတော့မှာမဟုတ်တော့ဘူးတတိရှိလို့ထက်လာခိုင်းလေဒီနေ့လို့တို့သာဆက်လို့အောင်ဖို့ရေကဲကဲကဲငါသွားလိုက်အောင်မယ်ဦးမောင်တို့ပြန်သွားချိန်မှာတော့ည10နာရီကျော်ခဲ့ပြီအိမ်ပြန်ရောက်လာပြီမဲ့တနောက်မှာအိတ်တွေပဲနဲ့စောင့်မွေးပွဲကြီးတို့ကစာချက်နေခဲ့တယ်နောက်နှစ်ရက်ဆိုရင်စောင့်မွေးပွဲကြီးဖြေရတော့မယ်ကျွန်တော်တို့6တန်းကျောင်းသားတွေကအရင်ဖြေရမယ်ချင်းအိမ်ကအမတေတီတို့ကတော့နောက်မှဖြေရမယ်အမတေတီစာချက်တန်ကိုလည်းညနေတဲ့အထိကြားနေရတယ်ဒီလိုနဲ့ကျွန်တော်တို့စောင့်မွေးပွဲဖြေဆိုရမယ်ရောက်လာတယ်စောင့်မွေးပွဲဖြေဆိုရမယ်ရက်3ရက်မြောက်ည7နာရီခန့်မှာတော့ဥဝံဘူတို့အိမ်ကနေအတန်တွေကြားလိုက်ရတယ်တဆက်ထဲမှာပဲကျွန်တော်အမိခေါ်တယ်မှာကြားလိုက်ရတယ်ကျွန်တော်ဥအောင်ဘူတို့အိမ်ဘက်ကိုကိုးသွားလိုက်တယ်အိမ်ပေါ်အတက်မှာတော့ဒေါ်အေးအေးကကျွန်တော်ပခုံးကိုဖတ်ကာပြောလိုက်တယ်ဟိုမှာမင်းအမတတီကိုကြည့်လိုက်ပါဦးကျွန်တော်လှမ်းကြည့်လိုက်ရာကြားနေရတဲ့စကားတန်ကြောင့်ကျွန်တော်နှုတ်ကနေဟာကနေဖြစ်သွားရတယ်ဒီလောက်နန်းကျင်တဲ့ကောင်ငါ့ကိုလာနန်းလေဘာလို့ရှောင်းနေတာလဲအမတတီကခေါက်ဆွဲကိုပလုတ်ပလောင်စာရင်နဲ့ဥဝံဖူကိုလိုက်ဆွဲနေတယ်။ဒေါ်အေးကသူညီမကိုလှမ်းဖတ်ထားရတယ်။လှုပ်ပါအောင်မောင်းတန်းအောင်။မင်းအမကိုဆွဲထားပါဦး။ဘလို့ရဖြစ်ကုန်ပြီလဲဗျ။ခါတိုင်းဒေါ်အေးကိုဝင်ပြီးပုတ်ကတ်နေကြပါ။အခုအမတတီကိုဝင်ပုတ်ကတ်နေတာ။ထူးဆန်းလိုက်တာ။အဲ့လိုပြောနေတော့မှပဲအမတတီကဒီလောက်ငါ့ကိုနန်းနေတဲ့ကောင်လာနန်းလေလာနန်းစမ်းပါ။စိတ်ကြိုက်လာနန်းစမ်းပါ။လူတွေရှိမှမနှမ်းရရင်အိတ်ခမ်းတွေကိုသွားပြီးနှမ်းကြမလေလာပါလာပါဝင်ပူးခံနေရတဲ့အမတေတီကသူ့ခဲကိုဖြစ်သူဥအောင်ပူကိုစိမ့်စိမ့်လေးကြည့်ပြီးတော့ခေါ်နေတာဥအောင်ပူကတော့မျက်နှာငယ်လေးနဲ့ဖြစ်နေတယ်လွန်ခဲ့တဲ့တစ်ပတ်ကဥမောင်တို့တို့အကြံပေးတဲ့အတိုင်းသူ့မိမဝင်ပူးခံနေရတော့ဥအောင်ပူကသူ့မိမကိုနှမ်းခဲ့တယ်ကျွန်တော်ကိုရေးပဲအခုတော့ခေမားဖြစ်သူ10တန်းကျောင်းတို့အပြုတ်ရွယ်ကိုဝင်ပို့ပြီးတော့ဥကောင်ဘူးကိုနန်းခိုင်နေခြင်းဖြစ်တယ်။လာပါတိတ်နန်းခြင်းနဲ့ကောင်လာနန်းလေငါ့ကိုမဆွဲထားနဲ့ဖေဆန်း။ပြောပြောဆိုဆိုအမတေတီကသူ့အမလက်ထက်ကရုံထွက်ဖို့ကြိုးစားတယ်။ဥကောင်ဘူးအိမ်ကစူးစူးညံ့ညံ့အတန်တွေကြောင့်ရက်ွက်လူကြီးတွေဥလေးဥမောင်တို့တို့ရောက်လာကြတယ်။မောင်တို့ရေမင်းအကြံပေးတဲ့အတိုင်းဟိုမကောင်းစိုးဝါမှဝင်ပို့နေတော့ငါမိမကောင်ကဖတ်နိုင်ခဲ့တာအခုတော့ငါခေမကောင်ဝင်ပို့ပြီးတော့ဖတ်ခိုင်းနေလို့ကွာတော်တော်လေးတဲ့မကောင်းဆိုးသွားမှာပဲရေရိုတတခောက်ဆွဲတောင်းစားတာမဟုတ်ပဲနဲ့ညံများလိုက်တာအခုတော့ငါဒုက္ခရောက်နေပြီအဲ့ချိန်မှာရက်ွက်လူကြီးဦးမောင်မြန်ကမနေတာတော့ပဲနဲ့ဝင်ပြောတယ်မင်းတို့လှုပ်ခဲ့တာတွေကမဟုတ်သေးဘူးထင်တယ်ကွာပြရတော့ကားဆိုတာမယုံလို့မရဘူးအခုလက်တွေပဲအုံချစ်ပင်ခုတ်လဲတာတို့ဝင်ပူးနေတဲ့ကုံမိမကိုဖန်နန်းနာတို့ကပြဿနာဖြစ်ရှင်းရမရောက်တော့ဘူးသူတို့ကိုမြေတားပို့ပြီးတော့အမျှပေးဝေရမယ်ဒါမှသူတို့လွတ်ရကြွရသွားနိုင်မယ်ဒါတွေတို့ကစောင့်ရပေးရမယ်မင်းတို့ဖယ်စမ်းပြပစစိုးဦးမောင်မင်းကခေါက်ဆွဲထုတ်ထဲကလက်ကျန်ခေါက်ဆွဲတွေကိုပကံအတွင်းကိုထည့်ပြီးတော့တတိရှိကိုယူပြီးတော့ခြာကျွေးလိုက်တယ်ကဲကဲကဲစိတ်ကြိုက်တာစားပြီးတော့ဘာမှမနှောက်ယှက်နဲ့တော့စားပြီးရင်ကိုဌာနကိုပြန်တော့တခုခုဝင်ပိုးနေတဲ့တေတီကဥအောင်မင်းမျက်နှာကိုဆစ်ဆစ်ကြည့်တယ်။အေးဒီလိုမှာပေါ့ကြည်ကြည်တတမကြွကြလို့ငါကဝင်လို့ပြီးစားရတာအခုတော့အဆင်ပြေသွားပြီစားပြီးရင်သွားမယ်။အေးကသူ့ညီမကိုဖတ်ထားရင်းကနေဝင်ပြောတယ်။ညီမလေးတတိထားအောင်လေလူကြီးကိုအဲ့လိုမပြောရဘူးလေ။ဘာညီမလေးလဲဖယ်စမ်းပါ။နေငါကိုဖတ်ထားလို့ခိုးကောင်ငါကိုနမ်းလို့မရဘူး။တိတ်နမ်းကျင်တဲ့အကောင်လာနမ်းအောင်လေ။တီတီက
်ခောက်ဆွဲလက်စာပြောလင်းပြောရင်းနဲ့ဥအောင်ဘုကမကြည့်မချမ်းနဲ့စကြည့်တယ်ငါလှုပ်လိုက်ရသိတော့မယ်နော်ငါတော့ဟင်းတော်တော်ညံများတဲ့ဟာမှဥအောင်ဘုမကြည့်မချမ်းမချစ်မရဖြစ်နေပြီးတော့တောက်တစ်ချက်ခောက်လိုက်တယ်ဒါပေမဲ့လည်းကြည့်နေရင်မှပါဘလို့မှမတတ်နိုင်ဘူးပကံတွေကခောက်ဆွဲတွေမကုံမိမှာပဲတတီကသူ့အမပေါင်မှာပဲလဲကျသွားတယ်ညီမလေးညီမလေးတတီသတိထားအောင်လေတတီကအမအပေါင်မှာလဲနေရတာကနေလူလက်ထလာတယ်ဟင်းမမညီမလေးဘာဖြစ်လို့လဲလူတွေအများကြီးပါလားဟောညီမလေးတတီရလာပြီညီမလေးကောင်းသွားပြီဟိုမကောင်းဆိုးဝါမရှိတော့ဘူးထွက်သွားပြီဦးမောင်မြင်ကတော်အေးအေးကိုလှမ်းပြောလိုက်တယ်အေးအေးရေတီတီကိုနောက်ဖေးခေါ်သွားပြီးတော့မျက်နှာတိတ်ခိုင်းလိုက်အခုဖြစ်တဲ့ကိစ္စတို့ရှိမှမပြောနဲ့哦ခလေးရှက်နေအောင်မယ်အောင်ဖို့လာအောင်ဦးမောင်မြင်ကတက်ဆက်တဲ့ဦးအောင်ဖို့ကိုအနာကိုခေါ်တယ်မင်းအယုံကြည်မရှိတဲ့ပရလောကရဲ့စံကျင်ပုံကိုမင်းလက်တွေ့မြင်ခဲ့ရပြီမဟုတ်လားအခုကိစ္စမျိုးကိုကြားလိုက်မကောင်းတော့ဘူးကွာမင်းမစီဝင်ပူရင်မင်းကနမ်းမှာမင်းနမ်းလို့မဖြစ်နိုင်ねမင်းခင်မကိုဝင်ပူတော့မင်းဘာတတ်နိုင်သေးလဲမင်းမိမဖြစ်လိုက်မင်းခင်မဖြစ်လိုက်နဲ့ဒီရအတွေးမှာပဲတန်ဃာတွေပင့်ဖိတ်ပြီးတော့စွန့်ကြွေးဌာနပြေဖို့ပြင်တော့ကွာဆရာတော်ကငါကြိုတီပြီးတော့ရှောက်ထားလိုက်မယ်တေးသွားပြီးတဲ့အရင်ကဒီအိမ်ပိုင်ရှင်မတ်သိမ့်သိမ့်တာရုခွန်နိုင်အောင်လို့အမျှတန်းပေးပေးပါဒါမှပဲလှုပ်ရကြွရကိုသွားနိုင်ပြီးတော့နှောက်ရှက်မှုတွေကင်းပါဟုတ်ကဲ့ပါဦးလေးဒီတရနှစ်ရအတွင်းကျွန်တော်ဆောင်ရွက်ပါမယ်အေးအေးကောင်းတယ်မြန်လေးကောင်းလေးပဲမနေ့ပြန်ဆရာတော်စီသွားပြီးတော့အကျိုးအကြောင်းချုပ်တင်လျှောက်ထားလိုက်မယ်တို့သွားပြီကွာဘာကြီးဦးမောင်မြန်ပြောတဲ့အတိုင်းဦးအောင်ဘူးကတန်ဃာတော်၅ဘာကိုပင့်ဖိတ်ပြီးတော့စွန့်ကြည့်ဌာနပြုတ်ခဲ့တယ်ဝတ္ထုငွေတင်ငန်းလေးကိုလည်းဆက်ကတ်လှူဒန်းတယ်ဆရာတော်ကအန်ရကင်းပရိတ်တရားတော်ရုပ်ဖက်ပူဇော်ပေးတယ်လှူဒန်းမှုစုစုအတွက်ရေးစက်ချအမျှပွေးပွေးမှလည်းကိုယ်လွန်သွားပြီဖြစ်တဲ့ရခင်အိမ်ပိုင်ရှင်ဟောင်းမျိုးသမီးမတိမ်တဲ့အမိကိုထုတ်ဖော်ပြီးတော့အမြတမ်းပွေးဝေခဲ့တယ်။စွန်ကျွေးအလူမှာကျွန်တော်ကိုယ်တိုင်ဝမ်းဝန်ကူညီလုပ်ကင်ပေးခဲ့ရတယ်။အားလုံးစိတ်ထဲမှာရှင်းသက်သွားခဲ့တယ်။ကျွန်တော်လည်းစာမွေးဝဲကြည့်ပြီးလို့အမတိတိတို့ဆယ်တန်းစာမွေးဝဲဖြစ်ဆိုရမယ့်ရက်ကိုနေလာပြီ။အမတိတိစာကျက်တန်ကိုကြားနေရမယ့်ဖြစ်တယ်လို့ဥဝံဘူးကားသိမ်းပြန်လာတိုင်းဒေါ်အေးရဲ့အတွက်ခောက်ဆွဲတော့ဝယ်လာမယ့်ဖြစ်တယ်။ဒါပေမဲ့လည်းမီးတိတံမှာမကြားတော့ဘူးပထမတစ်လနှစ်လအတွင်းကျွန်တော်သတိထားခဲ့မိပေမဲ့နောက်ပိုင်းမှာတော့သတိမထားမိဘူးဥအောင်ဘူးတို့အိမ်မှာလည်းမီးတိနှောက်ရက်ပေးတံများမကြားတော့ဘူးဒီကိစ္စကအားလုံးမင်းမင်းပြပြဖြစ်သွားခဲ့ပြီအခုကျွန်တော်တောင်ဆယ်တန်းကျောင်းသားဖြစ်ခဲ့ပြီအမတေတီလည်းဘွေးရခဲ့ပြီအမတေတီကတော့ဘွေးရပြီလို့အလို့ဝင်ရန်ပြင်ဆင်နေကြပြီ။လွန်ခဲ့တဲ့၄ငါးနှစ်ကအဖြစ်ပြက်တွေကိုတော့မိထားခဲ့ကြပြီတဲ့နဲ။ဦးလေးဦးအောင်ဘူးတို့အလှူတန်းပြုလို့အမျှပေးဝေပြီးတဲ့နောက်ပိုင်းမိတိဘူးကနှောက်ရက်မှုမျိုးကိုမျှမကြုံရတော့ဘူး။ဦးအောင်ဘူးတို့ပေးဝေခဲ့တဲ့အမျှတန်းကုသိုလ်ရရှိလို့အုံချစ်ပင်မှာဆွဲနေသူလူရချီရကိုတွားနိုင်ခဲ့ပြီထင်ပါတယ်။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ဇာရေးသူမူအောင်ရဲ့တစီမားကိုနန်းသူဆွေဆလန်လေးဒီမားရင်ပြီးဆုံးပါပြီခင်ဗျာနားထောင်သူမိတ်ဆွေများလေးကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေခင်ဗျာ